လူငယ်လေးကသူ့ရဲ့အထူးစွမ်းရည်နဲ့ကြောက်တုံးကြီးတဲ့ကိုထိုးထွင်းကြည့်လိုက်တော့အနည်းဆုံးယွန်တန်း1000လောက်တန်နဲ့ထိတ်တန်းကြောက်စိမ့်ကြီးကိုတွားတွေ့ပါလေရောဒါနဲ့ဆိုင်ရှင်သူထေးကြီးစီမှာဈေးသွားမေးတော့သူထေးကြီးကတတုံးလုံးအပြတ်ဝယ်ရင်ယွန်တန်း900ပေးရမယ်လို့ဈေးခေါ်လိုက်တယ်သူ့သူငယ်ချင်းကတော့ကြောက်တုံးမှာအကွဲကြောင်းတွေအများကြီးမို့အလကားဖြစ်သွားနိုင်တယ်ဆိုပြီးဝင်တားသေးတယ်ဒါပေမဲ့လူငယ်လေးကချက်ချင်းပဲငွေလွှဲပေးမယ်ဆိုပြီးဝယ်လိုက်ရောသူထေးကြီးကတော့ဒီလူငယ်လေးကိုဘာမှနားမလဲတဲ့ညတုံးပဲဆိုပြီးစိတ်ထဲကနေကြိတ်ဝမ်းသာနေတာပေါ့အယောင်းဝယ်ဖြစ်သွားတော့သူထေးကြီးကအလကားခွဲပေးမယ်ဆိုလို့အဲ့ဒီနေရာမှာပဲကြောက်ခွဲဖို့ပြင်ကြတယ်ဘေးနားကလူတွေကလည်းဒီလိုအကွဲနေတဲ့ကြောက်စိမ့်တုံးကိုတန်း900ပေးဝယ်ရကောင်းလားဆိုပြီးဝိုင်းလောင်နေကြတာကြောက်ခွဲဆရာကလူငယ်လေးညွန့်ပြတဲ့အတိုင်းအပေါ်ရန်လေးကိုစက်နဲ့ဆက်ဖြတ်လိုက်တယ်ဖြတ်လိုက်တဲ့နေရာကိုမိထိုးကြည့်လိုက်တော့အပြစ်အနာအစာမရှိတဲ့ထိတ်တန်းကြောက်စိမ့်ဖြစ်နေတာကိုအားလုံးအန်တာသွားကြတယ်သူထေးကြီးဆိုရင်ငါကိုယ်တိုင်ခွဲလိုက်ရမှာဆိုပြီးနောင်တရရလို့ပေါ့အဲ့ဒါနဲ့သူထေးကြီးကယွန်တန်း800နဲ့ပြန်ရောင်းဖို့ဈေးစကားလာပြောတယ်လူငယ်လေးကညှင်းလိုက်တဲ့အချိန်မှာပဲနောက်ထပ်သူထေးတယောက်ရောက်လာပြီးယွန်တန်း1000ပေးမယ်ဆိုပြီးဝင်လို့ပါလေရောယွန်တန်း1000ပေးမယ်ဆိုတဲ့သူထေးစကားမဆုံးခင်မှာပဲတက်တူးတွေနဲ့လူမိုက်ရုပ်ပေါက်နေတဲ့ကြားနဲ့ကြောင်းမြက်ကုမ္ပဏီသူထေးရောက်လာပြီးယွန်တန်း1500ပေးမယ်ဆိုပြီးအတင်းကျပ်ချင်းချောက်ဝယ်ပါလေရောဒါပေမဲ့လူငယ်လေးကနည်းနည်းလေးမှမကြောက်ပဲဒီလိုချိုးမျိုးနဲ့ဆိုတန်း1000ပေးရင်တောင်မရောင်းဘူးဆိုပြီးကြောက်ခွဲဆရာကိုဒုတိယတစ်ကြိမ်ဆက်ခွဲခိုင်းလိုက်တယ်ဒုတိယတစ်ကြိမ်ခွဲလိုက်တဲ့အခါမှာလဲအထဲမှာအစိမ်းရောင်ပြည့်နဲ့ရေချိန်လွန်ကောင်းတဲ့ကြောက်စိမ့်ဖြစ်နေတာကိုတွေ့လိုက်ရတယ်ဒီတော့တတူးသူထေးကယွန်တန်း3000နဲ့ချက်ချင်းဈေးတိုးပေးတယ်အဲ့ဒီအချိန်မှာပထမသူထေးကြီးကတတူးသူထေးကိုကက်ဆေးနဲ့လာချီလားဆိုပြီးလောင်ပြောင်ရင်းယွန်တန်း1000ထိဈေးပြတ်ခေါ်လိုက်တော့အားလုံးမင်တက်သွားကြတာပေါ့တတူးသူထေးလဲဈေးမလိုက်နိုင်တော့ပဲနောက်ကျရင်တွေ့မယ်ဆိုပြီးရန်တွေ့ကထွက်သွားရတော့တာပေါ့ကြောက်တုံးကိုအဆုံးထိကွဲချလိုက်တော့တန်ဖိုးကယွန်တန်း1000ကျော်အထိတန်သွားလို့ဝယ်လိုက်တဲ့သူထေးကြီးလဲအမျက်ကြီးစားမိပြီဆိုပြီးအရန်တွေပျော်နေတာလူငယ်လေးလဲခန့်လေးအတွင်းမှာပဲယွန်တန်း1000တိအမျက်ရသွားပြီးသူ့သူငယ်ချင်းနဲ့အတူတခြားကြောက်တွေထက်ရွေးဖို့ထွက်သွားပါတော့တယ်လူငယ်လေးလဲအမျက်ငွေတွေရသွားပြီးနောက်သူ့သူငယ်ချင်းနဲ့အတူတခြားကြောက်တွေထက်ကြည့်ဖို့ထွက်လာခဲ့တယ်အဲ့ဒီမှာအပြင်ပန်းကြည့်ရင်အရန်လာတဲ့အနီရောင်ကြောက်တုံးလေးကိုတွားတွေ့တယ်ဒါပေမဲ့သူ့ရဲ့အထူးစွမ်းရည်နဲ့ကြည့်လိုက်တော့အထဲမှာအကွဲကြောင်းတွေအပြည့်နဲ့ဘာမှသုံးမရတဲ့ကြောက်ဖြစ်နေမှန်းသိလိုက်တာပေါ့အဲ့ဒီအချိန်မှာခုနကလူငယ်လေးကိုမနာလိုဖြစ်နေတဲ့သူတွေကလူငယ်လေးသဘောကျတဲ့ကြောက်ကိုလူဝယ်ဖို့အကဲခတ်နေကြတယ်ဆိုင်ရှင်ကလည်းလူငယ်လေးကိုကြောက်အကြောင်းနားလဲတဲ့ပညာရှင်ထင်ပြီးလာမြောက်ပင့်ပြောတော့လူငယ်လေးကအွန်လိုင်းကနေတင်ထားတာပါဆိုပြီးဦးကြောင်ကြောင်ဟန်ဆောင်လိုက်တယ်လေဆိုင်ရှင်ကလည်းလူငယ်လေးကိုကန်ကောင်းတဲ့ညတုံးလေးပဲဆိုပြီးကြောက်တုံးကိုအမွှန်းတင်ပြီးဈေးခေါ်တော့တာပဲလူငယ်လေးကဈေးမေးလိုက်တော့ယွမ်9တန်းနဲ့အယောင်းဝယ်ဖြစ်ဖို့လုံနေတုံးခုနကတတူးနဲ့သူထေးရောက်လာပြီးယွမ်10တန်းပေးမယ်ဆိုပြီးဝင်လို့ပါလေရောလူငယ်လေးကသူအရင်ကြည့်ထားတာလို့ပြောပေမဲ့တတူးသူထေးကဒီမှာသူကပဲစီးမြင့်ဆိုပြီးအတင်းကျပ်လူဝယ်တယ်ဆိုင်ရှင်ကတော့ဈေးပြိုင်လို့နေကြလို့သဘောကျနေတာပေါ့သူငယ်ချင်းဖြစ်သူက10တန်းဆိုတာများလုံးလို့မဝယ်ဖို့ဝင်တာတော့လူငယ်လေးကလည်းခက်ပြုံးပြုံးနဲ့ပဲသူထေးကြီးမှာပိုက်ဆံရှိရင်လဲဝယ်သွားလိုက်ပါဆိုပြီးလမ်းဖယ်ပေးလိုက်တယ်တတူးသူထေးကလူငယ်လေးကိုတတိမရှိဘူးဆိုပြီးလောင်ပြောင်ရင်းကြောက်တုံးကိုအဲ့ဒီမှာတင်ချက်ချင်းခွဲခိုင်းလိုက်တယ်အဲ့ဒီအချိန်မှာလူငယ်လေးကတခြားကြောက်တုံးတတုံးကိုထပ်ကြည့်လိုက်တော့အထဲမှာပင်လယ်ပြာရောင်လိုလှပလွန်းနဲ့အနည်းဆုံးယွမ်3ဘီလီယံလောက်တန်နဲ့ထိတ်တန်းကြောက်စိမ့်ပြာကိုထပ်တွေ့သွားပြန်ရော